မြတ်ဗုဒ္ဓအပေါ်စင်္သာရိပုတ္တရာအချင်းညို့မှုရသမြာပေါ်မှာစင်္သာရိပုတ္တရာဘယ်လိုကြီးညို့ရဲဆိုတာဒီမတ္တန်ကိုသိရှိနိုင်ကြပြီးတဲ့အခါဘုရားဗလာဝင်သူတော်စင်ကြီးအနေနဲ့ဘုရားမြတ်စွာရဲ့ဂုဏ်ကိုသိပြီးမိမိတို့အနေနဲ့ကဘုရားကိုဘယ်ပုံကြီးညို့ကြမလဲလို့ဆိုတာကိုယ့်ကိုစမ်းစစ်ကြည့်ဖို့လိုတယ်ပေါ့နော်လောကမှာကိုယ်ပဲဘာသာတရားတွေမှာဘာသာတိုင်းဘာသာတိုင်းလို့သူတို့ဥထိတ်ထားတဲ့ဘုရားဆိုတာရှိတာဒါကတော့ဝါရတစ်ခုပေါ့နော်ဗြဟ္မာကိုကိုယ်ပဲဘာသာတရားရှိတယ်ဗြဟ္မာကိုပဲဂေါဆိုတဲ့နာမည်နဲ့ကိုယ်ပဲတာရှိတယ်တခြားနာမည်တွေပြေးပြီးတော့ကိုယ်ပဲကြတာလည်းရှိတယ်သို့သောကောင်းကင်ဘုံကတဘိုးရှင်ကိုကိုယ်ပဲတယ်လို့ဆိုတဲ့နေရာမှာတဘိုးရှင်ရဲ့အနန္တတဘိုးကိုယုံကြည်ပြီးတော့ကိုယ်ပဲကြတယ်မတူတဲ့သဘောလေးတွေကိုဘုရားဗလာဝင်တွေသိဖို့လိုတယ်ပေါ့တို့ကိုယ်ပဲနေတဲ့ဘုရားကရောဘယ်လိုဘုရားမျိုးလဲသူများတွေကိုယ်ပဲတဲ့ဘုရားကဘယ်လိုဘုရားမျိုးအငင်းပွားဖို့မဟုတ်ဘူးကိုယ်ချိုက်တာကိုယ်ပဲနော်ငင်းမှုပွားဖို့မဟုတ်ဘူးသို့တော့ကိုယ်ပွေးတဲ့ကိုယ်ကိုယ်ပဲတဲ့ဘုရားအကြောင်းကိုယ်သိဖို့လိုတယ်အဲ့ဒါတော့သိအောင်လုပ်ပါဘာလို့တည်အောင်လုပ်ဖို့လိုတယ်တည်ပြီးတဲ့အခါမှာကိုကိုယ်ဝယ်မှုတည်မမအောင်ကိုကိုအတိညာနဲ့ဆုံးဖြတ်ဖို့ဘာသာတရားတွေနဲ့ပတ်သက်ပြီးလောကမှာအလုံးများတယ်ကိုယ်ကမှုတွေလုံးများတယ်အဲ့တော့တခြားဘာသာတရားတွေတာထားဘုရားဘာသာဝင်တွေကိုယ်ဝယ်တဲ့မြတ်စွာဘုရားဘုရားလို့ဆိုတယ်ဘုရားဘုရားဗုဒ္ဓဝိနည်းကိုတဲ့ကိုယ်ပဲတဲ့ဘုရားဟာကောင်းကင်ဘုံကတဘောရှင်မဟုတ်ဘူးလူကမွေးတဲ့လူသားတူပဲသို့တော့လူသားတူဖြစ်ခဲ့တယ်လည်းဘာဖြစ်လို့ကိုယ်ပဲရလဲဆိုလို့ရှိရင်ကိုယ်ရဲ့သီလအားဖြင့်လည်းဘယ်သူနဲ့မှမတူအောင်ပြည့်စုံတယ်ပညာအနေထားအဖြစ်လည်းဘယ်သူနဲ့မှမတူအောင်ပြည့်စုံတယ်ဒီသီလကိုပညာလို့ရလာဒီစနစ်တစ်ခုရဆွတ်လွတ်လည်လာခံပြီးတော့ပါရမီတော်တွေမြေပေါင်းများသဘာပေါင်းများဆိုတာဖြစ်ကျင်လာမှာဘုရားဆိုတာဖြစ်နေခုအားလုံးတရားဖြစ်ခဲ့တယ်လို့ဆိုပြိဿတို့မိမိတို့ကိုယ်တိုင်လည်းဘုရားဖြစ်ကျင်မလားဖြစ်ကျင်လို့ရှိရင်ဖြစ်ခွင့်ရှိတယ်ဘုရားကတရားဖြစ်ကျင်လို့ရှိရင်ဖြစ်ခွင့်ရှိတယ်ဖြစ်တဲ့နေလမ်းတွေရှိတယ်လောက်ရမယ်ဘလို့ပဲနဲ့တော့ဘာလည်းခုမှမဖြစ်ဆုလရာကအချောင်းဘုရားမဖြစ်ဘူးလို့ပြောရပါတာလေးရတယ်။တဝူတယောက်ကနေပြီးတော့ဘုရားဖြစ်ကိုယ်ဝယ်လိုက်တာလည်းဘုရားဖြစ်တာမျိုးမဟုတ်ဘူး။အားလုံးဒီဘုရားဖြစ်တဲ့ဆိုတဲ့ပုဂ္ဂိုလ်ကအသိဉာဏ်လောကကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။အဲဒီလိုကြီးမားဖို့အတွက်ဘုရားအလောင်းနေပါရမီဖြစ်ရတယ်ဆုလရတယ်အနိတ္တခံရတယ်ခန္ဓာကရွတ်သွားတဲ့ပဏ္ဏမဂ္ဂထာလက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပြမှန်းခြင်းတို့သက္ကရာယာပေးဆက်ပြီးတော့မိမိရဲ့ဘဝမှာပိုင်ဆိုင်တာတွေအားလုံးကိုပေးဆက်ပေးဆက်ပြီးတော့ပြင်ပပန်းပန်းဖြည့်တယ်ပါရမီဖြည့်ပါရမီဖြည့်တယ်ဆိုတာစိတ်ဓာတ်ကိုလေ့ကျင့်တာပဲလေ့ကျင့်ရင်စွန့်ရည်တတိထက်တယ်ဆိုတာခဏိလောက်ကင်နေကြတာနဲ့မေတ္တာမလက်တွေ့အားဖြင့်ရှင်းရှားတယ်လေအာဂဇာသမားတွေရောမိမိအာဂဇာအတွက်လေ့ကျင့်ဒါပဲလုပ်လို့မလေ့ကျင့်မဲ့နဲ့ဘာတစ်ခုမှမဖြစ်ဘူးလေ့ကျင့်ပြီးတော့စွမ်းအားတွေတက်လာအောင်လုပ်ရအဲ့လိုတက်လာမှစွမ်းအားပြည့်လာဝေးကလေးကဘုရားမွေးလာတာမဟုတ်ဘူးသူကဒါကြောင့်ဝင်စွမ်းအားပြည့်အောင်လေ့ကျင့်လူတိုင်းလူတိုင်းဟာလေ့ကျင့်လို့ရပါရမီလို့ဆိုတာမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့လုပ်ငန်းကိုပါရမီလို့ခေါ်တယ်။ပါရမီဆိုတာကိုယ့်အတွက်မစင်သာဘူးအများအတွက်စင်သာတယ်အများကောင်းလာဖို့အကုန်လုံးနိုင်တယ်ဆွတ်လွတ်တယ်လက်နာခံတယ်အဲဒီလိုဖြစ်ခြင်းတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်အလုံးမြင့်မြတ်တယ်။ဘာဖြစ်လို့မြင့်မြတ်တယ်လို့ပြောလဲဆိုလူတွေဟာကိုယ့်အရေးပဲကိုယ်စင်သာတာလေ။ကိုယ့်အတွက်စင်သာမယ်ကိုယ့်မိသားစုအတွက်စင်သာမယ်ကိုယ့်ဆွေမျိုးအတွက်စင်သာတယ်ဒါပဲလူကြီးဆိုတာအဲ့လိုပဲဒီထဲကထွက်မသွားနိုင်ဘူး
ဘုရားလောင်းကြတော့သူ့အတွက်လည်းမစင်သာဘူးသူ့ဆွေမျိုးအတွက်လည်းမစင်သာဘူးအားလုံးအတွက်ဆိုတဲ့ချုပ်ငုံပြီးတော့အများကောင်းစားဖို့အတွက်ဆိုတဲ့အလုပ်လုပ်ဒါကြောင့်အများသံဃာတွေရဲ့အကျိုးစီးပွားကိုလိုလားတာကိုမေတ္တာလို့ခေါ်တယ်အဲ့ဒီမေတ္တာဆိုတာဟောအများသံဃာတွေအကျိုးကိုလိုလားပြီဆိုတဲ့ဒီစိတ်ဓာတ်ရှိလာပြီဆိုရင်အများရဲ့ကောင်းကျိုးကိုဆောင်ရွက်တဲ့ကိုယ်ဆောင်ရွက်ပြည့်စုံတဲ့အစမပြေဒုက္ခရောက်တဲ့ပြဿနာတက်တဲ့တရားဝါမျိုးတွေ့တဲ့အခါအကျဉ်းတရားထားတဲ့ဆဲဒုက္ခလွတ်စေခြင်းအဲ့ဒါကိုမှတခါမိမိအကျိုးစီးပွားကိုဆောင်ရွက်ပြီးတဲ့ပုဂ္ဂိုလ်တစ်ဦးတယောက်ဟာကြီးပွားတွေ့တဲ့ပိုင်းလဲဂျဲလစီမနာလိုရာမျိုးမဖြစ်ဘူးဝန်တာလေမေတ္တာကရုဏာမုဒိတာလို့လည်းဒီသူရင်ထဲနှလုံးထဲမှာအခိုင်အမာတည်ဆောက်နေတာဘုန်းကြီးတို့တကယ်ဘုရားဖြစ်ခြင်းလေဆိုရင်အဲ့ဒီဘယ်လိုလုပ်တရားတွေရှင်းလို့ဆိုအခိုင်အမာတည်ဆောက်နေတာကိုယ်အရေးကိုမစဉ်းစားဘဲနဲ့ဘုရားအလုံးရဲ့အရေးကိုစဉ်းစားပြီးတော့ဆုံးလို့ခြင်းမေတ္တာခံခြင်းဆိုတာနောက်ဥပိ္ပခာဆိုရင်ရင့်ကျက်တဲ့ဓမ္မဝိဟာရတရားဥပိ္ပခာဆိုတာကိုယ်ပေါ်မှာစော်ကားနေဖြစ်စေချီးမွမ်းနေဖြစ်စေစော်ကားလို့လည်းမောင်ဒီစိတ်မဖြစ်ဘူးဟုတ်ကိုဒီအဘိကုညီလို့လဲမေတ္တာစိတ်တော့ဒီမချဘူးဆိုလိုတာကစော်ကားသူနဲ့ကုညီသူဒီနှုတ်ပေါ်မှာဓာတ်လူထားနိုင်တဲ့စိတ်ဓာတ်မျိုးလို့ဆိုဥပိ္ပခာဆိုအဲ့လိုပြင်းရင်အေးချမ်းတဲ့စိတ်ဓာတ်မျိုးနဲ့အခြေခံပြီးတော့မှဒါနပါရမီကိုဖြည့်တယ်ဆိုတဲ့အခါမှာစက်သုံးစက်နဲ့ဖြည့်ကြဘုရားဖြစ်ဖို့ဆိုတာလေ့ကျင့်ပါရမီဖြည့်တယ်ဆိုတာမြင့်မြတ်တဲ့လုပ်ငန်းတွေကိုတစားတစားလုပ်လာကိုရှိတဲ့ပစ္စည်းတွေကိုအများအတွက်ယူတယ်ကျန်တယ်ပေးကမ်းတယ်စွန့်ကြဲတယ်ဒါနပါရမီအေးအပြင်ပစ္စည်းတွေယူရုံနဲ့ပဲအားမရဘူးကိုရဲ့အသွေးအသားဆိုတာမျိုးထီအောင်လှူဒန်းလာနိုင်ပြီစွန့်လွတ်နိုင်လာပြီဆိုရင်ဒါဒါနဥပပါရမီလို့ခေါ်နောက်တစ်ခါမိမိရဲ့အသက်ကိုတောင်မှပဲစွန့်လွတ်နိုင်လာတယ်ဆိုတဲ့အခါကျဒါနပရမတ္ထပါရမီလှူဒန်းမှုအဆင့်30အပြင်ပစ္စည်းလှူတာကတစ်ခုအတွင်းပစ္စည်းလှူတာကတစ်ခုအသက်ကိုပါလှူတာကတစ်ခုလို့စွန့်လွတ်တာအနိစ္စခံအဲ့ဒါလို့အဲ့ဒါလို့ပါရမီ7ပါးကိုဖြည့်ခြင်းတဲ့နေရာမှာစွန့်လွတ်အနိစ္စခံမှုတွေနဲ့သူ့ရဲ့စိတ်ဓာတ်ရင့်ကျက်လာရှင်းကျက်လာတယ်အဲ့ဒါမှတိမတ်လာတယ်တည်ငြိမ်လာတယ်တည်ငြိမ်လာတော့မှအမှန်တရားကိုသိတဲ့အတိတ်ကြံရအောင်ချက်ချက်ပြုတ်ကိုအထောက်အရည်လမ်းကြောင်းရင်ရှိတဲ့အတိုင်းပဲသီလဆိုတာကိုပထမကျင့်သုံးရတယ်သီလကျင့်သုံးပြီးတဲ့နောက်ပမာတိဆိုတဲ့စိတ်ထောက်ရတယ်ပမာတိခြေခံပြီးတော့မှပညာဖြစ်အောင်လောကကြီးမှာအမှန်တရားကိုဖုံးကွယ်နေတာလေအများကြီးရှိတယ်အဲ့ဒီမန္တရားကိုဖုံးကွယ်နေတဲ့အရာတွေကိုရှင်းလင်းပြီးအမှန်တရားသိအောင်ကြိုးစားအထုတ်ခြင်းဆိုတာအဲ့ဒီပညာတွေရလာပြီဆိုတဲ့အခါအင်တမထူးချွန်တဲ့ဒီထူးခြားတဲ့အရာခသိကိုပိုင်ပိုင်နိုင်နိုင်ကြီးသိနိုင်တဲ့သဗ္ဗညုတဉာဏ်ဆိုတာသိခြင်းလို့ကြည့်လိုက်တာနဲ့တကယ်လည်းအလုံးကိုသိနိုင်တဲ့စွာယတ္တိရှိတဲ့သဗ္ဗညုတဉာဏ်ဆိုတာရမှာဗုဒ္ဓဆိုတာဖြစ်တာအဲ့ဒီဗုဒ္ဓဆိုတဲ့ဘုရားဟာလူကမွေးတဲ့လူသားပဲသို့တော့သာမန်လူသားတယောက်တော့မဟုတ်ဘူးအလွန်ထူးခြားတဲ့ဣစ္ဆရိယမနုဿအံဩဝယ်ကောင်းတဲ့လူသားတခုလို့ဒီလိုပြောတာအခုဘုရားဝါသာဝင်သူတော်စင်ကြီးကိုးပွဲနေတဲ့ဂေါတမဗုဒ္ဓဆိုတာဟိမန္တတောင်ချိမှာဒီကနေ့ခေတ်တော့ဒီဘောနိုင်ငံလို့ခေါ်တယ်ဟိမန္တတောင်ချိကကပိယဝဆိုတဲ့မြို့မှာတောကပိယဝမြို့ရဲ့ဥသိကောင်းဆောင်ဘယင်ဖြစ်တဲ့သုတ္တရဏနဲ့ဘေရောမာယာတို့ကဖွားမြင်တဲ့သာယရဏတခုဖြစ်တယ်။အဲဒီလိုဖွားမြင်လာတဲ့ဘုရားလောင်းဟာသူကသူဆုံးလို့တိတ္တခံပြီးတော့တရားရှာတယ်။မန္တရားသိအောင်ကျိုးစားကျိုးစားပြီးအတွက်ကြောင့်35နှစ်အရွယ်မှာဘုရားဖြစ်လာ။ဘုရားဖြစ်တယ်ဆိုတာဘယ်လိုဖြစ်သွားတာလဲ။အခုဒီရုပ်ွားတော်အနေနဲ့ကိုယ်ဝယ်ထားတဲ့ပုံမျိုးချစ်ချစ်ဒါတွေကပကြီးဆရာက
မှန်းဆပြီးတော့ဘုခုဆရာတွေကမှန်းဆပြီးတော့ထုလုပ်ထားတယ်အဲလက်တော်ပုံစံအမျိုးမျိုးထားတဲ့မုဒ္ဒရာလေးနဲ့မျိုးစုံဒါတွေကတော့ဘုခုဆရာကြီးရဲ့စိတ်ကူးလို့ပြောအောင်ရသော်ဘုရားသခင်တော်များဗုဒ္ဓလို့ဆိုတာပါလဲဆိုရင်အမှန်တရားကိုသိပါအမှန်တရားဆိုဒီမှာဘုန်းကြီးတွေတေချာစဉ်းစားကြည့်မှန်တရားလို့ဆိုတာဟာ၄မျိုးပဲရှိတယ်၄မျိုးဆိုတာဒုက္ခဆိုတာမှန်တရားပဲဒုက္ခဖြစ်ကြောင်းသမုဒိယဆိုတာမှန်တရားပဲဒုက္ခချုပ်ငြိမ်းရန်និရောဓဆိုတာမှန်တရားပဲဒုက္ခချုပ်ငြိမ်းရန်និရောဓကိုဆက်ရောက်ကြောင်းအကျင့်ဆိုတာမှန်တရားပဲဒီမှန်တရား၄ခုကိုပိုင်ပိုင်နဲ့နဲ့သိပြီဆိုရင်တဏှာဟုတ်ကလွတ်နိုင်တဲ့ဒီလမ်းကိုသိရှိသွားနိုင်ပေါ့အဲ့ဒါကိုဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်ဘုရားတို့တွေရထားတာဘာရလို့ယောဂရထားတာလဲတူတူပဲကိုယ့်ကိုယ်အလေးနဲ့ဆန်းစစ်သားခြင်းလူ့ဘဝရထားတာဟာခန္ဓာငါးပါးကိုရထားအဲ့ဒီခန္ဓာငါးပါးရထားတာဟာဘာရထားတာလို့ပြောလို့ရှိရင်ဒုက္ခရေတခုရထားတာဘာလို့ဒုက္ခရထားတာတော့လို့ပြောမယ်ဆိုလို့ရှိရင်ဘဝမှာပြောစရာမရှိဘူးတော့မဟုတ်ပြောစရာတွေရှိတယ်ပြောရသို့တော့အဲ့ဒီအပြောဟာသာဝရပြောနိုင်တဲ့ပြောလားလို့ဆိုမဟုတ်ဘူးနော်ဘဝကိုအကြောင်းပြုပြီးတော့ပြောစရာတွေရှိတယ်သို့တော့စိတ်ညစ်စရာတွေလည်းရှိတယ်အဲ့ဒီပြောစရာနဲ့စိတ်ညစ်စရာနှစ်ခုထဲမှာလောကလူသားတွေဟာပြောစရာတစ်ခုတည်းပဲတွေးပြီးတော့ပြောနေရတာဖြစ်တယ်ပေါ့ကဲသေးသေးချာချာစဉ်းစားကြည့်လူတိုင်းလူတိုင်းရဲ့ဘဝเนาะမိခင်ဘဝကကျွတ်လွန်ပြီးလူဘဝရောက်လာတဲ့အချိန်ခံနေစားပြီးတော့ကြည့်တဖြည်းဖြည်းလူပြိုလာတာလားတဖြည်းဖြည်းကိုသွားတာလားဒါဆုံးကြတော့အသက်ရှင်လျက်တည်းကနေပြီးတော့ဆက်ပြီးတော့ထာဝရအသက်ရှင်လာလားနောက်ဆုံးတည်သွားတာကဲရရတွေဟာကိုရာတို့နာရာတို့သေရာတို့ကြိုက်လားမကြိုက်ဘူးလားကြိုက်ပါဗျာဒါပြင်ဘုန်းကြီးတို့တွေမကြိုက်တာတွေပဲရနေတယ်ဆိုတဲ့အသေးပဲပေါ့တယ်ပေါ့မှန်ပါဘူးကိုကြိုက်တာတွေကနည်းနည်းပဲကြိုက်တယ်လေပိသားစုနဲ့ပြောပါပါနေရတယ်သွားရတယ်လာရတယ်စားရတယ်တော့ရတယ်လေရတယ်ပတ်ရတယ်ဒါလေးတော့ကြိုက်ရမှာပေါ့နော်မှန်ပါဘူးသို့တော့သွားရင်လာရင်စားရင်တော့ရင်အိပ်ရင်နော်လဲရင်ပတ်ရင်လည်းဘာဖြစ်လာတော့ဆိုပိုးလာတယ်ဒီတဲ့ကယောဂဝေဒနာတွေရလာသာသောကတည်သွားရတယ်အဲ့ဒီလူတွေဟာဖြစ်ချင်တာဖြစ်တာလားမဖြစ်ချင်တာကြီးဖြစ်နေတာလားအဲ့ဒါကိုပြောတာဒုက္ခလို့ဆိုတာပြောနေနော်ဒုက္ခဆိုဒီမှာကိုထင်တာတွေဘာတစ်ခုမှမဖြစ်ဘူးကိုထင်တာတွေဘာတစ်ခုမှမဖြစ်ဘူးကိုဖြစ်ချင်တာတွေဖြစ်လာတာမဟုတ်ဘူးကိုမဖြစ်ချင်တာတွေဖြစ်ကိုရထားတာဟာမအိုခြင်းလို့လည်းနေလို့မရဘူးမနာခြင်းလို့လည်းမရဘူးမသိခြင်းလို့လည်းမရဘူးအိုခြင်းတန်အိုသောမှာပဲနာခြင်းတန်နာသောမှာပဲသိခြင်းတန်သိသောမှာပဲဆိုတဲ့ဒီအခြေအနေတရက်ကိုဖြစ်ပေါ်စေတဲ့ဘဝကြီးတစ်ခုပါဘယ်လိုလုပ်ပြီးအကောင်းလို့ဆုံးဖြတ်လို့ရမလဲမရနိုင်ဘူးလို့ပြောလို့ဆိုတာနော်မှန်ပါဘူးအဲ့တော့ဘဝကြီးကိုကျင်တတ်စရာမကောင်းဘူးဒုက္ခပဲအဲ့ဒီကျင့်တဲ့ဆရာမကောင်းတဲ့ဒုက္ခကြီးဟာဒီမှာသူဖြစ်နေတာလားလို့ဆိုတော့ဘုလိုချင်မှုဆိုရင်တဏှာကြောင့်ဖြစ်တယ်။ဒုတိယလိုချင်တဲ့ဘဝမှာပြောတယ်ရချင်တယ်ဆိုတဲ့ပြတာမှုတွေနော်လိုချင်မှုတွေဒါတွေကဒုတိယစိတ်ကိုလွှမ်းခြုံထားတဲ့အတွက်ကြောင့်စဉ်းစားကြည့်လေအခုလိုအိုကြီးအိုရနာရတရားမျိုးဘဝမျိုးကြီးတော့မဖြစ်ချင်တော့ပါဘူးဆိုတာအပြောနဲ့လားတကယ်ကိုလုံးဝမဖြစ်ချင်တော့ဘူးလားလို့ဆိုလို့ရှိရင်မဖြစ်ချင်တော့ဘူးလို့ဆိုလိုက်ရင်တောင်မှပဲသူကမဖြစ်ရင်တို့ဘာလို့အမှားလို့ဖြစ်သွားလဲ။တော့မှန်ပါဘူး။ဘဝတဏ္ဍာဆိုတာရှိတယ်ဖြစ်နေမှုပုံမှာတွေ့တာနေ။သူတွေကမျော်လင့်တာကကြီးတဲ့ကောင်းတဲ့ဘဝကြီးတဲ့ကောင်းတဲ့ဘဝ။မနေ့ကငါဆိုရင်ကြီးတဲ့ကိုအဆင်ပြေလိမ့်မယ်ထင်လား။မှန်ပါဘူး။နောက်နေ့ဆိုရင်ကြီးတဲ့အဆင်ပြေလိမ့်မယ်ထင်လား။အခုတရုတ်နှစ်တဲ့ကူလေလာပြီလူတိုင်းတို့လည်းနှစ်တဲ့ကူဆိုမျောလင်းရတယ်။မမေးကြဘူးလားဒီနေ့နှစ်တဲ့ကူကဘာလဲလို့မြင်းဆိုတာပြောတယ်နော်
မှန်ပါဗါရနဲ့ဝက်နဲ့တက်တက်ကူရာရှိတယ်မြင်းနဲ့တက်တက်ကူရာရှိပြောင်းလဲတဲ့ကိုပြက်ပြတာပါမှန်ပါဗျာမြန်မာတွေလည်းတူတူပဲလေတချမ်းကြလို့ရှိရင်ကျွဲစီစင်ကလည်းဗါစီစင်ကတော့ကြည့်နေကြတယ်ပြောင်းလဲတဲ့နဲ့ကြည့်ကြတယ်တကယ်တော့မြန်မင်းရဲ့အတိုင်းဖြစ်ချင်မှဖြစ်တာသူကသူအကြောင်းတရားဆိုတာသူကသူရှိနေတာအဲ့ဒါတွေကိုသိတဲ့ပုဂ္ဂိုလ်ကဗုဒ္ဓပဲပေါ့အကုန်လုံးအမှန်ချာရာကိုပြန်ပြန်သိတယ်အဲ့တော့ဒုက္ခဆိုတာလည်းသိတယ်ဒီဒုက္ခဘာကြောင့်ရနေတာဆိုတာလည်းသိတယ်ဒါဖြင့်ဒီဒုက္ခကလွတ်မြောက်ဖို့ဒုက္ခလုံးဝချုပ်ငြိမ်းဖို့ဆိုတာမျိုးဖြစ်နိုင်လားဆိုဖြစ်နိုင်တယ်လေအဲ့တော့ဘာနဲ့ဖြစ်အောင်လုပ်ရမှာလို့ဆိုဒုက္ခနိရောဓဂါမိနိပฏิပဒါလို့ဆိုတယ်ဘက်ကိစ္စပါအရှင်ဘုရားကိုရသော်ဘုရားဟောတယ်ဒါပဲစကြတရားတော်ထဲမှာသင်္နေရှားရှားနော်အယမေဝအရိယောထင်္ကိကောမေဘောသိယတိရံသမဒိဋ္ဌိသမယခွေးတို့တွေဒုက္ခကိုမရကြဘူးဆိုရင်အမှန်မြင်ဖို့လိုတယ်တဲ့သမဒိဋ္ဌိအမှန်မြင်ရမယ်အမှန်မြင်ဖို့အတွက်အမှန်စစနိုင်ရမယ်သမသင်္ကပ္ပအဲ့တော့အမှန်မြင်ဖို့အတွက်အမှန်စစတာဒီမစင်ရင်မစင်သာပဲနေလို့ရှိရင်မှန်ပြီးဖို့ဆိုလုံးဝဖြစ်တယ်မှန်ပါဗျာခန္ဓာဟာပဲစဉ်းစားကြည့်လေခန္ဓာအမှန်စင်စားကြဘဝရေးဆိုတာဉာဏ်ဆရာကြီးရဲ့လားသုံးဖို့စိတ်ပြည့်ဆရာကြီးလားလို့ခြေလိုက်ဉာဏ်ဆရာကအနေနဲ့စိတ်ပြည့်ဆရာကညာညာမှန်ပါပါအဲ့တော့စိတ်ပြည့်ဆရာတွေကောင်းတယ်လို့ဒီလိုစဉ်းကျင်စဉ်းစားနိုင်တာတွေ့တော့နိုင်တာသမာသင်္ကပ္ပပဲအဲ့လိုသမာသင်္ကပ္ပနဲ့စဉ်းကျင်စဉ်းစားလိုက်တဲ့အခါမှန်မြင်တဲ့ဘဝကြီးရဲ့သိသမာဒိဋ္ဌိအဲ့လိုလုပ်ဖို့ကအဲ့နေလို့မရဘူးတဲ့တမဝါယာမစူးစမ်းဖို့လိုတယ်။ကိုယ်စိတ်ထဲမှာဒါအမှန်မြင်မှုအတွက်အမှန်မမြင်နိုင်တော့အောင်အဟံဒါနောက်ဆက်တည်ရှိတယ်။ဥပမာပဲကြည့်။ကောင်းကင်ယံမှာလာမင်းကြီးထွက်နေတယ်။သို့တော့တိမ်တိုက်တွေဖုံးနေရင်လာရောက်တာပါမလား။မှန်ပါဘူး။အဲ့ဒီတိမ်တွေကိုရှင်းပြနိုင်မှလာရောက်မှတင်းတယ်။တို့တူပဲလူတွေရဲ့အသိစိတ်ထဲမှာစိတ်ကိုဖုံးလွှမ်းပြီးတော့အသိဉာဏ်မရအောင်ဖုံးလွှမ်းနေတဲ့တိမ်တိုက်တပွဲဖြစ်နေတာတွေကအားရရုံးစေလူချင်းတဲ့စိတ်တွေမိုးပြီးတဲ့စိတ်တွေဆုံနေတဲ့စိတ်တွေစိတ်ကူတဲ့စိတ်တွေတန်လျာဖြစ်နေတဲ့စိတ်တွေဟောရတွေကစိတ်ကိုလွန်မိုးနေတာပဲမှန်ပါအဲ့ဒါလို့လွန်မိုးနေတဲ့အတွက်ကြောင့်အမှန်မြင်မှုဆိုတာဖြစ်မလားဖြစ်မလာတဲ့အခါကျတော့အမှန်မမြင်မှုဆိုတဲ့ကသူကမှားတာလေမြင်နေတယ်ပေါ့အဲ့ဒီအမှန်မြင်ပြီးတော့ဘဝကြီးမှခြင်တတ်နေကြအမှန်မြင်အောင်ဘာလို့လဲစူးစမ်းရမယ်စူးစမ်းတယ်ဆိုတာသမဝါယမစူးစမ်းတယ်ဆိုတာဘာလို့ကိုယ်တဏ္ဍာမအဲ့ဒီဆုတ်ပိတ်နေတဲ့အရာတွေမရှိအောင်မဖြစ်ရလေအောင်စောင့်စည်းရမယ်ဖြစ်လာရင်တွန်းလှန်ပြရမယ်အေးကောင်းတဲ့ဘက်မှာထာဝရတန်ရှင်းကြည်လင်ပြီးတော့အသိဉာဏ်ရဖို့အတွက်စူးစမ်းရမယ်အရာလေးရအောင်ကြိုးစားလေရရင်ပို့ပြီးတော့တိုးတက်အောင်ကြိုးစားတာဝန်တမဝါယမလို့ခေါ်အဲ့လိုကြိုးစားတဲ့အခါမှာဒီမိမိခန္ဓာကိုယ်ပဲအာယုံဆိုင်ပြီးတော့လောကမှာဖြစ်နေအာယုံဆိုင်ပြီးတော့ပြုတာတမတတိလို့ခေါ်တယ်အဲ့ဒီအာယုံဆိုင်တဲ့အပေါ်မှာအမှန်သိဖို့အတွက်စိတ်တည်ငြိမ်မှုဆိုတာလည်းလိုအပ်တယ်စိတ်တည်ငြိမ်မှုကိုတမတမတိလို့အော်ကမ္ဘာလေးရအထုပ်တယ်လို့ပြောနေကြတယ်ဟာဒီ၅ခုနဲ့ဒီ၅ခုနဲ့အလုံးလုံးနေတာဟုတ်ပါဘူးအမှန်တမ်းစဉ်းစားတယ်စဉ်းစားဖို့ကြိုးစားတယ်ကြိုးစားတဲ့အခါမှာအာယုနဲ့စိတ်နဲ့ကပ်ပေးထားတယ်ကပ်ပေးထားစိတ်ကလေးတည်ငြိမ်လာတည်ငြိမ်လာတဲ့အခါအမှန်သိလာတယ်ဒီသဘောကိုပြောတာဟုတ်ပါဘူးရေခွက်ထဲကရေလေးဟာလှုပ်နေလို့ရှိရင်အဲ့ဒီရေပေါ်မှာမျက်နှာရိတ်ထင်လိုက်လို့ရှိရင်ရတရဲ့ကလည်းလှုပ်နေပါပဲလှုပ်နေလို့ရှိရင်မကြည့်နိုင်ဘူးရေကလေးမြိတ်သွားပြီဆိုလို့ရှိရင်ရေကွက်ထဲပေါ်လာတဲ့ကိုယ့်ရဲ့မျက်နှာရိတ်ကလည်းငြိမ်လာတော့မှန်ပါအဲ့ဒါလိုရှင်းရှင်းလင်းလင်းမြင်လာနိုင်တဲ့စိတ်ရဲ့တည်ငြိမ်မှုတွေအရေးပါတယ်အဲ့ဒီဤစနစ်ကိုဗုဒ္ဓဆိုရင်ဘုန်းကြီးတို့တွေကိုယ်ဝယ်ကြတဲ့မြတ်စွာဘုရားကတွေ့ရှိတွေ့ရှိသည့်အတွက်ကြောင့်အာလုံးသောတရားတွေလည်းဒီလမ်းကြောင်းကနေပြီးတဏှာဝကလွတ်ဖို့ပဲရှောက်လန်းဖို့ရသော်ပြာသူတရားကိုမျှဝေပြီးတော့ပေးခဲ့တာပေါ့မှန်ပါဒါကြောင့်မို့ဗုဒ္ဓဆိုတာတည်မှုလို့အဓိပ္ပာယ်ရတယ်တဏှာချင်းပြောမယ်ဆိုရင်လူတွေဟာတရားတွေဟာအိမ်မောကြနေကြအိမ်မောကြနေကြတယ်ဆိုတာ
အားရတဲ့ဥပမာတူလို့ဆိုလို့ရှိရင်ခြေတွေမကြင်မဲ့ဟဲအိုးတဲ့ရောက်ပဲချက်တွေလောက်ထားတဲ့ချက်တွေဟာတကောင်းတကောင်းစိတ်လားဆောလားတွန်လားနဲ့လောက်နေကြမှာမဟုတ်လားမှန်ပါဗျာအဲ့ဒီလိုပဲလောကလူသားတွေကလည်းမကြင်မဲ့တေးကြမဲ့အနေထားမျိုးတွေရှိရတဲ့အတိုင်းတော့မှာပဲဒါတွေကိုမေ့ပြီးတော့ပျော်နိုင်ရတယ်ပါနိုင်ရတယ်ဆိုတဲ့အဲ့ဒီလိုလောကတရားတွေဟာအဲ့ဒီလိုဖြစ်နေတာအိမ်မောကြနေကြလို့ဘာမှမသိတဲ့ဘောဖြစ်နေကြမှန်သိနေမယ်ဆိုရင်ကြောက်နေကြမှာပဲလေ။မှန်ပါဗျာ။တိအောင်တော့မကြိုးစားကြဘူး။တချို့ဆိုရင်လေပြောကြတယ်ဘမလေးမှလည်းအေးဆေးလေးသွားစစ်ပါလားအမေရိကန်ချက်ကတော့လို့ဆရာတော်နဲ့တွေ့။အလုပ်ရှင်မှုတွေယောဂတတ်လိုက်လို့ရှင်တော်ကြံကြစိတ်ရစရာဖြစ်လို့။မသိချင်တာလေ။မှန်ပါဗျာ။မသိချင်တာတွေ့ရ။ကိုယ်မှဘာမှမရှိဘူးလို့ပဲဒီတိုင်းကြိတ်မိတ်ပြီးတော့ညုံလိုက်တယ်မသိချင်တရားမှာကြောက်နေတယ်ဘောမသိရင်သူကပြောနေတယ်လို့စိတ်ကထင်တာဟုတ်အဲ့တော့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကမဟုတ်ကုန်တိတာမှန်ပါဘာဖြစ်မဲ့ဆိုတာကျွတ်တိနေတော့တိတော့ဘာဖြစ်လဲတိတဲ့အခါမှာပြင်ဆင်မှုတွေလုပ်နေတာဘောမသိဘူးဆိုတဲ့အချိန်မှာဘာမှမပြင်ဆင်နိုင်ဘူးဘောမှန်ပါအေးဒါကြောင့်မလို့ဗုဒ္ဓဆိုတာတိတူတနည်းအားဖြင့်အိမ်မောကြနေတဲ့သရဝါတွေထဲမှာပထမဆုံးလိုချလာဆိုဒီလိုအဓိပ္ပာယ်ရတယ်မှန်ပါအဲ့တော့ဘုန်းကြီးတို့တည်းကိုယ်ပဲတဲ့ဘုရားအဋ္ဌဉာဏ်ဖြင့်အိပ်ပြောရမှာပထမဆုံးလိုတဲ့ပုဂ္ဂိုလ်သို့မဟုတ်အဋ္ဌဉာဏ်ပထမဆုံးရလာတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့အဋ္ဌဉာဏ်ကိုဘုန်းကြီးတို့တည်းယုံကြည်ကြတယ်မှန်ပါအဋ္ဌဉာဏ်ကိုယုံကြည်သည့်အတွက်ကြောင့်သူ့ရဲ့အဆုံးအမကိုလည်းလက်ခံတယ်သူဟောတဲ့တရားကိုလည်းလက်ခံရတယ်လက်ခံပြီးတော့ဒီဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကဒီလောကအပြစ်ရှိတယ်အကုသို့အပြစ်ရှိပြီးတော့ဆင်းရဲတဲ့အကျိုးကိုပေးတယ်ဆိုလို့ရှိရင်ရှောင်ရမယ်ဆိုတာကိုရှောင်ရဒီလောကတော့ကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်ချမ်းသာဒုက္ခဝိရစေနိုင်တယ်ဆိုတဲ့ဒါကအကုသို့လုံးဖြစ်တယ်လုံးတဲ့နယ်လို့လမ်းမျက်နှာကိုလုံးကြတယ်ဒီတဲ့နယ်ပြောတာနော်မှန်ပါအဲ့တော့ဖျားကိုကိုးဝယ်ရဲဆိုတာဟာဘာအတွက်ကိုးဝယ်တာလဲလို့ဆိုအဋ္ဌဉာဏ်ရကိုကိုးဝယ်တယ်လို့ပြောမှန်ပါဗျာအဲ့ဒါလို့မဟုတ်ဘဲနဲ့ဖျားကိုးဝယ်တဲ့အတွက်ကြောင့်စီးပွားတယ်လို့ဘာတွေလို့ဒီလိုပြောလဲရတဲ့နေလို့လို့ရှင်တာဒါမှမှန်ဘူးစီးပွားတွတ်တဲ့ဖို့ကကစီးပွားတွတ်တဲ့ခြင်းရဲ့အကြောင်းရှိတယ်အဲ့ဒီအကြောင်းကိုလည်းအဲ့ဒီအကြောင်းကိုတော့စီးပွားကိုကိုးဝယ်တယ်နဲ့စီးပွားတွတ်တဲ့သွားတယ်ဆိုတာဒီအတိတ်ဘဝကအစဉ်ပြေးနေတဲ့ကိုလုခဲ့တဲ့ကုသိုလ်ကံတွေရဲ့ကုမြတ်စွာဘုရားကိုအာရုံပြုလိုက်ပြီးတော့သူရာတဏ္ဍာရဲ့ဓာရီနဲ့ပေါင်းဆက်သွားတဲ့အခါအဲအားပြည့်ပြီးတော့ဖြစ်သွားတယ်။တကယ်ကတော့ဒီအခုလုံးမှုဖြစ်သွားတာမဟုတ်ဘူး။အခြေအနေကရှုပ်ဝဲနေတဲ့အကြောင်းတရားတွေရှိတယ်ပေါ့။အဲ့တော့မြတ်စွာဘုရားကစီးပွားတွတ်တဲ့ခြင်းရင်စီးပွားတွတ်တဲ့ခြင်းရင်အကြောင်းတရားဆိုပြီးဘုရားဟောထားတာရှိတယ်။စီးပွားတွတ်တဲ့ခြင်းဘာလို့ကကိုယ်လုံးတဲ့ဉာဏ်ကြိုးစားနေတယ်။ဉာဏ်တိကျွေးကျွတ်ဆက်တာလို့ပြော။ပြင်းနေတဲ့ပုံကိုလူတယောက်မှာဘလို့မှစိတ်မဝင်တဲ့။သူများတဲ့ပုံကြိုးစားနိုင်တာ။ဟုတ်ထာနာတာ။ကြိုးစားလို့ရတာပြီဆိုတဲ့အခါအသုံးနဲ့အဖြုံနားလည်ဖို့လိုအပ်တယ်။အလေးအွဲ့မဖြစ်အောင်တိတ်တိတ်ဆော့ဆော့ဒီလိုဆုတာပေါ့။မနာ။ဥပမာကိုယ့်အိမ်မှာတော့ခမင်းချက်တဲ့အခါမှာခမင်းချက်တဲ့အခါမြမလူမျိုးတွေရဲ့အိမ်မှာဆိုသမင်းညာဟင်းညာပို့ရတယ်များတယ်။ဘုန်းကြီးကြောက်တယ်ဆိုပို့များတယ်နော်။အဲ့ဒီလိုပါလေအလေးအတွက်နေဖြစ်ပါ။စားနိုင်တာလည်းပို့ပြီးတော့လုပ်တယ်။စားနိုင်တာလည်းခူချက်တယ်။ပို့ချက်တဲ့အတွက်ကြောင့်ပို့ကုန်တယ်။ပို့ရှာရတယ်ဆိုတာဖြစ်တာ။တုံးတာလည်းပဲထို့တူပဲ။မရှိမဖြစ်တုံးရတာကတစ်မျိုး။တုံးညင်လို့တုံးတာမျိုးကတစ်မျိုးဖြစ်တယ်။လောကမှာမြတ်စွာဘုရားဟောထားတဲ့အတိုင်းဘုန်းကြီးတို့တွေလေးစဉ်စာဝတ္ထရေနဲ့ပတ်သက်ပြီးလေးစားလိုက်နိုင်ရင်ပါလဲလို့ဆိုစားတာဟာဘာအတွက်စားရတယ်လို့ဆိုအသက်ရှိဖို့အတွက်စားတယ်သို့တော်ကနေ့လူတွေဟာသက်ရှိဖို့စားရလားဆိုရင်ကြိုက်လို့စားတယ်မှန်ပါဗျာမတည့်လဲကြိုက်လို့စားတယ်ကြိုက်လို့စားသည်ဆိုတဲ့အခါကျတော့တဏှာနဲ့စားတာဖြစ်ကြိုက်လို့စားတယ်ဆိုကိုယ်ယောဂနဲ့တဲ့မှတဲ့မယ်သိဉာဏ်ကဲပဲဆိုတဲ့ဒီဖြစ်စေမတဲ့ဒီဖြစ်စေကြိုက်လို့စားတယ်ဆိုရင်
ပြီးတော့စားတဲ့နာနဲ့ပူစားတယ်ခြိုက်လို့လည်းစားတယ်စားတဲ့နာနဲ့ပူစားတယ်ဒီလိုဖြစ်လာတယ်အဝတ်စားလည်းပဲကြည့်တင်းတော့တက်တဲ့လုံယုံခိရိပဒပလုံယုံဝတ်တဲ့အဝတ်မျိုးမဟုတ်ဘူးဘာဖြစ်တော့ဘာလှအောင်ဟာလောင်ပါအောင်တဲ့ပူတဲ့အတွေးတွေလည်းပဲဟောကြတာဖြစ်ဒီလိုဆိုလို့တဲ့သာဝနေရေးဆိုဒီမှာမိမိအတွက်ကိုယ်တိုင်းတာတဲ့ကိုလူဆိုတာလောက်ကန်ဆောင်ရတတ်ကြအဲ့ဒါလို့မလုပ်ဘူးဆိုလို့ရှင်စီးပွားဥစ္စာရှာကြပြဘယ်တော့မှလောင်မဟုတ်ဘူးတဲ့နော်ဒါဆိုဗျာဟောတာကဩဌာဏသံဃာစီမဆာတဲ့အခါကြိုးစားအာရမသံဃာရလာတာအလေးတွေရှိအောင်ထိန်းသိမ်းသမဇိဝိတံဝေဝေနဲ့ထပ်ပြီးမြတ်တာအောင်သုံးဆောင်သုံးွယ်ကလျာဏမိတ်တာကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ဆက်ပင်ပေါင်းသင်းလို့ဒီလိုဆိုတာပဲကိုချင်းတရားပြည့်ပြားရင်လည်းစီမဥစ္စာဟောကလေးကုန်သွားတာပဲလေဟုတ်ပါဘူးဒီကိုချင်းတရားပြည့်ပြားပြီးဝိရသောစားဖြစ်မယ်ဆိုမကုန်ဘူးလားကုန်ပါဗျာကစားဖြစ်မယ်ဆိုရင်ရောမကုန်ဘူးလားကုန်ပါဗျာဒီရံကုန်မျိုးတဲ့မှာတော့မရှားဘူးလူတွေတိုက်ပေါင်းပြီးတော့နှလုံးထိုးတာလေကြားနေရရှိတာပဲအဲ့ဒါလို့လောကကြီးမှာဒီရသော်ဗျာစီးပွားတက်ခြင်းရဲ့အကြောင်းနဲ့စီးပွားပြတ်ခြင်းရဲ့အကြောင်းတွေကိုဟောထားတယ်ခရီးကိုဝယ်တယ်ဆိုတာစီးပွားတက်ဖို့ကိုဝယ်တာမဟုတ်ဘူးအာတကုံးဝဲတာဆိုတိညာရမှာအတိညာဆိုတာအခြေခံအတိညာအစပြီးတွေ့ရစိတ်တွေသဘောထားပဲလုံထားရမယ်ဘယ်လိုစကားမျိုးပြောရမယ်ဘယ်လိုစကားမျိုးမပြောရဘူးဘယ်လိုလုပ်ပြောလုပ်ရလဲဘယ်လိုလုပ်ပြောမလုပ်ရဘူးဆိုတဲ့အပြစ်ကင်းတဲ့လုပ်အပြစ်မကင်းတဲ့လုပ်ဒါတွေကိုခွဲခြားဟောခေါ်ကြထားတယ်ရသော်ဘုရားစကားကိုလိုက်နာဖို့ပို့ဝေကြတာဖြစ်တယ်ကြည့်လေရသော်ဘုရားကခဏရယ်မယ်တရားဝဲအစမှာကိုချင်းတိလာတွေဆောက်တိလာကြတယ်ဘာနာတိဘာတာဝေရမဏိဘာဝတိလာခင်ဗျားတက်မတတ်တဲ့တချင်မှဆောင်ကျင်ရမယ်ဆိုတာတတ်ရင်ပါဖြစ်တယ်တတ်လို့ရှိရင်ဒီအကုသိုလ်ဟာအပင်ငရဲကိုပို့နိုင်တယ်မှန်ပါသူကြောင့်အပင်ငရဲကိုရောက်ပါရောက်တော့လို့ဒုဝါပြန်ရောက်လာလို့ရှိရင်ဘာဖြစ်လဲအသက်တိုးတယ်ရှိနေဒုဝါမှာအသက်တိုးတဲ့ပုဂ္ဂိုလ်ကြီးဟာအတိတ်ဘဝမှာသူများတက်တက်ခဲ့တယ်မှန်ပါပါတက်ခဲ့ပြီးတဲ့ကြောင့်တချို့ဆိုဝေးလာပြီးတိတ်ချမ်းသိတယ်အဲ့ဒီလိုဖြစ်တာယောဂဝေဒနာတွေများတယ်အသက်တိုးတယ်နည်းဆုံးအသက်တိုးတာဖြစ်တယ်အေးတချို့ကျတော့အသက်ရှည်ကြပန္နရိဗ္ဗတာမှာရှောင်းဩပလုခဲ့တဲ့ကံဒီအတိုင်းပဲကိုယ်ကဖြစ်တာအေးအာရိဏဒါနမလုံယုံဘူးဆိုတဲ့ပုဂ္ဂိုလ်ကြီးကအာရိဏဒါနခြင်းမှုကျွလုံးချင်းညာအပင်ငယ်ရောက်သွားတယ်နောက်ဆုံးအပင်ငယ်လို့လူပြေရောက်လာကြတော့လေစီးပွားပြတ်တဲ့ပုံစံဖြစ်တယ်ခဏခဏအသိခံရတယ်ခဏခဏအလူရဲ့ခံရတယ်တပြားတိုက်ခံရတယ်လေကုပ္ပစီကပပသွားတာမိတယ်ပန်သွားလိုက်ရေတယ်ပန်သွားလိုက်ဒီလိုဖြစ်တယ်မှန်ပါဗျာအဲ့ဒါတွေကအကြောင်းမဲ့မဟုတ်ဘူးနောက်ကွယ်ကအကြောင်းတွေရှိတယ်ကာမိတုမိစ္ဆာသာရကျွလုံးတဲ့ပုံစံညာဘာဖြစ်တယ်ဆိုအပင်ငရဲကြသွားတယ်။ပင်ငရဲကြတဲ့အခါမှာတဏ္ဍာမ60ကောင်းတဲ့ငရဲခါရပြီးလူဝရောက်လာတဲ့အခါမှာလူမုံများတယ်။ဘုလူကပေါင်းတယ်မလို့ဒီလူကပေါင်းတယ်မလို့လူမုံများတဲ့အနေအထားမျိုးဖြစ်တယ်။အဲ့ဒါမပြောနဲ့အဲ့ဒါလိုနေရာရုပ်ရှင်နဲ့တရုပ်ဆောင်တဲ့လူတောင်မှပဲသူကပုံသေးတောင်းပါဗျာ။အဲ့ဒီလိုဇာဆောင်တဲ့ပုဂ္ဂိုလ်တောင်လူကတအားပုံတယ်။ဟောနောက်ဆုံးဘုရားဟာမရှောင်ဘူးဆိုတဲ့ပုံပုံညာဘာဖြစ်လဲခဏခဏအဆွဆွဲခံရတာလူဖြစ်တာလို့ရှိရင်သူရမေရယာမရှောင်တဲ့ပုံပုံတွေလူ့ဘဝရောက်လာလို့ရှိရင်အယူအနအနည်းဆုံးဖြစ်တတ်တယ်ချက်မပြေတဲ့ပုံပုံတွေဖြစ်တယ်ဘယ်အဲ့ဒါကြောင့်မလို့ညဆော်ပြန်ကငါဘတ်တိလောလောထိန်လို့ဆိုတာဟာလူပိသားထိန်ခံတာမှန်ပါဗျာငါဘတ်တိလောကိုထိန်လိုက်ခြင်းအပြင်ပါဏာတိပတ္တလုံသည့်အတွက်ကြောင့်တရှိတယ်ကျမ်းပါတယ်အရိဒါနလုံသည့်အတွက်ကြောင့်စီးပွားမပြတ်ဘူးကာမိတုပိစ္ဆာဆိုတာလုံသည့်အတွက်ကြောင့်လူချစ်သူတွေပေါ်တယ်ဘုဒ္ဓဘာသာလုံသည့်အတွက်ကြောင့်မတရားဆွဆဲတာမခံရဘူးသူရမေရလုံသည့်အတွက်ကြောင့်အသိပညာပညာချက်မြက်တယ် right ဖြစ်တယ်ချက်ချက်မြက်မြက်ရှိတယ်လူလောကအဲ့ဒီလိုလ
如果偏大的是不行的，第六天的六片嘛，如果是比比比比比嘛，哦，那老了。第高牛的呢，过楼开下里面的，第六，二十六年上面那个过那个南阳酒，二十六年木的牙签路，朋友的陪我过过牙啦，过过米的不过一次卡我拿上木路嘞，那哪的？在茶馆那里嘛，过过的是啦。怕培养的给马杀了木吧，追了嘞，培养个追了，阿比比培养个几百六十个，阿里培养泥木了六十个，那么了泥木了，泥木了，啊，谁雇那个培养，谁雇那个追你了，他到马背都有地来讲了，地上来讲，啊，那那是，地培养讲了，俺老母不什么熬啊那里，跟你一样，身上那边藏哪路，那个路里阿龙比这个东东。你给哪一个特别看到王石当队长是吧？肯定是要细的啊。那时候嘛，切干的那个的稍微他妈的没路见啊的，别人家没路拄得红路啊的，别人家拄得都行。别大一大批，当年我生个路奶奶大一大批细的出来的，公医生的地，公细的地的。哎，大家伙。培养我各位啊的是不是？你打他，金牛啊是不是？你打他，对吧？就是阿头哥哥啊的。那哪家？我来把那里各位的培养是吧？培养嘛，那是么包容，就是为了没包容。那哪家？阿别说那是么包容着，第六空虚的哥哥啊，阿就没包容出来一个，先变富出来不行的。那哪？都为了没钱来呢，先变富的拉买富，大家伙弄着啦。阿弥陀佛，阿弥陀佛，地不过有很多干嘛？地不过包纳的钱嘛，这些新在那的不过的呀，都有新在那的以前世人的好福的。大家伙，释迦牟尼的苦，各方的苦，有别的苦嘛？佛呀，这修为宝奈呢，就这个修为高，这修为宝奈呢，故佛罗阿弥陀佛，如来也得当，阿弥陀佛的嘛，怪哪里嘞？这里啊，那个不那个样嘛，不要去做药品。慢点的啊，你有空，哎，你慢干点的啊，那里啊，要么你没有的干高米的多，要么你没有的那老奶奶药品，肯定来哪来哪的，真老奶奶的。啊，古路一千年的，闽南经济文明也少不了也，收买的加拿大的会偏点高，也少不了也收买我加拿大的，甘肃那些的，甘肃就是那些的。好高那干不都干出来系列阿不都干出来系列高那录音高那片段高那录音高那片段高那就是说拿来的出来的拿来他的一个叫高那我们录音高那我们小的是的你他没有的慢慢的来要我们要拿下来慢慢来的就要拿的我一路的不要不会比出来看不要这个拿场地的培养我的培养我进到木马地卡片的慢慢把这样而你培养的培养我进到密室龙马土地养啊里面的就得要木马片包如果我们要把我的那片路谁要往心端的时候谁要往那把被谁被谁的慢慢的别傻傻不带我别傻傻带的受到我表里而你就表达我不过来来就不过来来个老虎用那水来了到湖水要干掉吧？那对啊。那时候别个湖北的水来你也嘛那个地带没，那时候别个他烧烟没，他们龙王他都还没烧烟的，烧烟的那个国家好来点看，烧烟嘛我过没烧湖烧烟嘛没烧湖水东西，把话撇了嘛好。那嘛，第六十六了，喏。那嘛。哎，二十六，我干湖北湖北，那时候嘛。也说不要也收嘛，几个话来都是，路人路人也收对的。那老板，我一路的路也收嘛，你暖的嘞，压力细的嘞，出生嘞压力嘞细，你暖的嘞压力有，出生嘞压力嘞，谁叫别不明白的？那嘛，啊，别人谁叫不来嘛？你暖的嘞压力啊，当时遇到出生嘞压力，要么你出来看，谁在干？啊，对的，那个投标价的，鼓励那样楼价。啊，标的，啊，对的，啊，楼的，就出来的哈。谁干的比较一样样，无双多少，比较样。
စိတ်ကောင်းနှလုံးကောင်းချူစင်တဲ့စိတ်ကိုမွေးရတယ်။ချူစင်တဲ့စိတ်ဆိုတာစိတ်ကောင်းဆိုတာပါလေ။မိမိတို့ရက်ွက်မှာမိမိတို့ညွတ်နယ်မှာအတူတကွနေထိုင်ရတဲ့ပုဂ္ဂိုလ်ချင်းချင်းအားလုံးဆိုရင်တို့ရဲ့အကျိုးစီးပွားကိုတို့ကလိုလားလေ။ပြက်လို့ပြက်စီးမလုပ်ဘူးနော်။တို့ရဲ့အကျိုးစီးပွားကိုတို့ကလိုလားလေဆိုရင်မေတ္တာဆလိုရာကမိစေစိတ်ကမွေးရမယ်ဒီလိုပြောတယ်ဟုတ်ပါဘူးမေတ္တာဆိုတာမိစေရဲ့စိတ်ကကိုခေါ်မှန်ပါလားမိစေရဲ့စိတ်ကကိုမွေးရမယ်ကိုမရန်သူစိတ်ကမရှိတရားမိစေစိတ်ကမွေးဒါကမေတ္တာအဲဒီမေတ္တာထားနိုင်ပြီဆိုရင်နေကြတဲ့ပုဂ္ဂိုလ်တွေပုံမှာအကျဉ်းသာထားတယ်ကိုယ့်ရဲ့သာသွားတဲ့ပုဂ္ဂိုလ်တွေအောင်မြင်ကြီးပွားတဲ့ပုဂ္ဂိုလ်တွေမှာဝါတာချင်းမျိုးမှုဖြစ်ရတယ်ဒီလိုဆိုတာပေါ့မမအများလက်တွဲပြီးတော့လုံးလုံးကြတဲ့အခါမှာအသေးငယ်အဖြစ်ကလေးတွေကိုဘွေမယူပဲနဲ့ထားနိုင်တာဥပိ္ပခာခေါ်တယ်မှန်ပါပါဗျာအတို့ဆိုလို့ရှိရင်ဟိုဟာလေးတိမ်မှတ်ထားလိုက်ဒါလေးတိမ်မှတ်ထားလိုက်မကျင့်တတ်မှုတွေများလာနောက်ပေါက်ပွဲကုန်တာပဲလေမှန်ပါဗျာအဲ့ဒါကြောင့်မလို့လူဆိုတာအဖြစ်ကင်းတဲ့လူဆိုတာမရှိဘူးလေအဖြစ်ဆိုတာအနည်းငယ်ရှိကြတာချင်းအဲ့ဒီအဖြစ်တွေကိုတိမတ်မထားဘဲနဲ့ခွင့်လွှတ်ခြင်းသိခံခြင်းလက်တွဲခြင်းဖြင့်ဖြည့်ရှင်သွားတာ။မှန်ပါ။အဲ့ဒီလိုမေတ္တာကရုဏာမုဒိတာဥပ္ပခာဆိုရင်စိတ်ဓာတ်တွေကိုအခြေခံပြီးတော့ဆောင်ရွက်ပြီးဆိုရင်ဘာလုပ်လို့အောင်မြင်သွားနိုင်တာပဲပေါ့။မှန်ပါပါဗျာ။လုံသမားတွေလည်းကုသိုလ်ကြီးပဲဖြစ်တယ်။ပြောသမားတွေလည်းပဲကုသိုလ်ကြီးပဲဖြစ်တယ်။ကုသိုလ်ဆိုဒီမှာကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတာကိုဆိုလိုတယ်။မှန်ပါဗျာ။ကောင်းကျိုးချမ်းသာဆိုတာနောက်ဘဝမှာကောင်းတာမဟုတ်ဘူး။ဒီဘဝမှာအဆင်ပြေတဲ့ဒုက္ခနဲ့ဒုက္ခလက်တွဲတဲ့ညီညွတ်တဲ့အလုပ်ကိစ္စတွေအောင်မြင်တယ်ဒါလည်းကုသိုလ်တွေပဲမှန်ပါဘုရားအဲ့ဒါလို့ဖြစ်အောင်မြတ်စွာဘုရားတကယ်ကိုရောမြတ်ကဆုံးမတယ်အဲ့ဒီကမြတ်စွာဘုရားလို့ပုဂ္ဂိုလ်မျိုးဟာဉာဏ်ပညာအလွန်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်မြတ်စွာဘုရားရဲ့တပည့်တော်ကနေတဲ့ရှင်သာရိပုတ္တရာဆိုတဲ့ဉာဏ်ပညာအလွန်ကြီးတဲ့ဒါကြောင့်မို့အလွန်ကြီးတဲ့ရှင်သာရိပုတ္တရာမထေရကမြတ်စွာဘုရားကိုချီးကျူတဲ့နေရာသူများလည်းပို့တယ်မှန်ပါအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကမှဘုရားချီးကျူရင်ပို့ပြီးတော့ပို့အေးတချို့ကသရတရားဆိုတာကိုပူဇော်ပေးပြီးတော့ပြောတာသဒ္ဓါဆိုတာကစိတ်ဝင်စားတာချီးကျူတာမဖြစ်ဘူးတော့မဟုတ်ဘူးဆိုတော့အသိဉာဏ်မပါတဲ့သရတရားဟာချီးကျူမှုတွေလုံကဲပြီးတော့ဘာမှမကန်နေဖြစ်ကုန်တယ်မှန်ပါပါအသိဉာဏ်နဲ့ချင်းညူရာမှအလေးနဲ့ရှိတယ်ပေါ့မှန်ပါပါပင်ကဘုပေါင်းတဲ့ကချင်းညူသွားတယ်အဲ့တော့ညရဗုဒ္ဓအပေါ်ရှင်သာရိပုတ္တရာရဲ့ချင်းညူမှုဆိုတာသာဝေကျမ်းအနေမှာနာလန္ဒတုတ်ဆိုပြီးတော့ဟောထားတာရှိတယ်ရသော်ဘုရားသခင်ကိုရမြတ်နာလန္ဒမြို့ပါဝရိကတစ်ချင်းရဲ့တရဥယျာဉ်ထဲမှာအဲ့ဒီအကြောင်းမှာဒဲနှုံးနေထိုင်တဲ့ချင်းရှင်သာရိပုတ္တရာကမြတ်စွာဘုရားကိုရှောက်တဲ့စကားလေးရှိတယ်မြတ်စွာဘုရားကိုသူကရှောက်တယ်အေဝံပတန်တော်အဟံဗန္တိဘဂဝတိဘုရားပေါ်မှာတပည့်တို့ဒီလိုယုံကြည်တယ်ကြီးညိုတယ်မြတ်စွာဘုရားမြတ်စွာဘုရားပေါ်မှာလုံးဝယုံကြည်တယ်ကြီးညိုတယ်ဘယ်လိုကြီးညိုတာလဲဆိုနတ်စာဟုနတ်စာဝိသတိနတ်စေတတိဝိသတိဒီသူဆိုလိုတာကမြတ်စွာဘုရားပေါ်မှာတပည့်တော်ဒီလိုယုံကြည်တာလေအခုလိုမြတ်စွာဘုရားလိုအရေးချင်းရှိတဲ့ပုဂ္ဂိုလ်မျိုးအသိဉာဏ်နဲ့ပတ်သက်တဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်မျိုးဟာတဲ့အတိတ်ကလည်းမပေါ်ခဲ့ဘူးအနာဂတ်လည်းပေါ်မှာမဟုတ်ဘူးအခုဖြစ်နေတဲ့အချိန်လေးကိုသူပြောပြတာနော်မှန်ပါဗျာအတိတ်ကလည်းမဖြစ်ခဲ့ဘူးနောက်လည်းဖြစ်မှာမဟုတ်ဘူးအခုလည်းပဲမြတ်စွာဘုရားလည်းလို့သူကရှိမမဆုလိုရာသူကဘုရားပေါ်မှာလောဝယုံနဲ့လောဝယုံကြည့်ဘုရားလိုထူးချွန်တဲ့ပုဂ္ဂိုလ်ဟာဒီခေတ်ထဲမှာရခင်ကလည်းမပေါ်ခဲ့ဘူးနောင်လည်းပေါ်မှာမဟုတ်ဘူးအခုလည်းမပေါ်ဘူးလို့တပည့်တော်မှာဒီလိုယုံကြည်ပါတယ်ဆောက်တဲ့အခါကျတော့မြတ်စွာဘုရားကရှင်သာရိပုတ္တရာကိုထပ်ပြီးတော့မေးတယ်သာရိပုတ္တရာမင်းပြောတဲ့စကားကအစင်မြင်ပါကြည်လားရင်းမြင်ပါကြည်လားသူပြောလိုက်တဲ့စကားထဲမှာလေအတိတ်ကလည်းမပေါ်ခဲ့ဘူးအနာဂတ်လည်းပေါ်မှာမဟုတ်ဘူးခုလည်းမရှိဘူးလို့သူကပြောတာယတိပြတ်ပြောတာနော်မှန်ပါဗျာခေဆိုတာလောကကြီးဆိုတာအလွန်ကျယ်တာဟုတ်မှန်ပါလောကကြီးကျယ်တဲ့အခါကျတော့မရှိဘူးလို့ပြောလိုက်လို့ရှိရင်သူက
တချို့ကိစ္စတွေကမှန်တယ်မှန်တာဟုတ်မှန်ပါဗျာကိုမျက်စိအောင်ကိုနားမှာမရှိဘူးပဲတခြားနေရာရှိနေတာသေးတယ်သိမှန်ပါဗျာတို့တော့လောကကြီးမှာတော့မရှိဘူးလို့ပြောလိုက်တော့သူစကားဟာရသဗျာကတေချာအောင်မေးကြည့်တယ်သာရိပုတ္တရာနဲ့မင်းပြောတဲ့စကားကအင်တန်မှရဲချင်းပြတ်သားလာပါလားတဲ့တချစ်ချာကြီးပြောတာမရှိဘူးလို့တချစ်ချာကြီးပြောထားတယ်တဲ့ရဲရင်တဲ့စကားကိုပြောတာအဲ့ဒါလို့ပြောနိုင်လောက်အောင်တဲ့အဲ့လိုပြောနိုင်ဖို့ဆိုတာလေးလာထားမှပြောလို့ရတာကိုမှန်ပါဗျာလေးလာထားမှပြောလို့ရတာအခုမြောက်ဥက္ကလာကပြောနေဆိုတာဆိုအကြောင်းလေးခုပြောမယ်ဆိုရင်ဒီမျိုးနယ်ထဲမှာဒါမရှိဘူးလို့ပြောရအကုန်လေးလာပြီးမှပြောလို့ရတယ်လေမှန်ပါဗျာဒါရှိတယ်လို့ပြောရင်လည်းအကုန်လေးလာပြီးမှပြောလို့ရတယ်မှန်ပါဗျာမလေးလာပဲနဲ့ပြောရင်ရမ်းပြောတာဖြစ်တော့ပေါ့မှန်ပါဗျာအဲ့ဒါလိုပဲဒီမြတ်စွာဘုရားကမေခွန်းထုတ်တာအေသာရိပုတ္တရာတဲ့အတိတ်ဘဝအတိတ်ကာလတွေတုန်းကအတိတ်ခေတ်ကပွင့်လာခဲ့တဲ့ဘုရားတွေဆိုတာရှိနေတယ်အဲ့ဒီဘုရားကြီးရဲ့စိတ်ဓာတ်တွေကိုမင်းအကုန်လုံးသိလားလက်ဆောင်ဘုရားမင်းဟာမှန်ပါအတိတ်တုန်းကစွာစွတ်ဘောဓမဘုရားမပွင့်ခင်ကပွင့်လာတဲ့ဘုရားဒီကဘာမှာတွေပဲကကုတန္တဘုရားရှိတယ်ခောနာကမနာဘုရားရှိတယ်ကတောဘုရားရှိတယ်အဲ့ဒီဘုရားကြီးရဲ့စိတ်ဓာတ်ကိုသိလို့လားသူဘောဓမဘုရားနဲ့မတူဘူးလို့ပြောနိုင်လောက်အောင်သူတို့ကိုအကုန်သိလို့လားလက်ဆောင်ဘုရားဘေးကုန်းထွက်တာတော့မှန်ပါဘုရားအကုန်လုံးကိုစိတ်နဲ့သူတို့စိတ်ကိုတိပြီးတော့ဒီလိုတစ်ချက်ချပြောနိုင်တာလားသူတို့ဟာဒီလိုကိုခြင်းတရားတွေရှိတယ်ဒီလိုအသိပညာတွေရှိတယ်ဒီလိုတရားတွေရှိပြီးဒီလိုနေထိုင်ပြီးဒီလိုလွတ်မြောက်ကြတယ်ဆိုတာကိုတိတိချာချာသိလို့လားဆိုရှင်ရှင်သာရိပုတ္တရာဘယ်လိုဖြေလဲမသိပါဘူးခင်ဗျာသူမသိဘူးတကယ်ကတော့အရှင်ဘုရားတွေအကြောင်းပြုပဲသိမလဲနော်မသိပါဘူးခင်ဗျာရသဗျာဆက်မေးတယ်အဲ့လိုဆိုလို့ရှိရင်တဲ့အနာဂတ်ပွဲမဲ့ဘုရားတွေဥပမာပဲခရီးမတရားဘုရားတွေပွဲမဲ့နောက်ထပ်ဘုရားလုံးတွေပွဲမဲ့ဘုရားတွေရှိတယ်အဲ့ဒီဘုရားတွေနဲ့ပတ်သက်ပြီးတော့ရောမင်းစိတ်နဲ့သိနိုင်မလားလို့ဆိုအဲ့လိုလည်းမသိပါဘူးတဲ့ဒါဖြင့်အခုငါဘုရားဖြစ်လို့ရောက်နေတယ်ငါရဲ့စိတ်ရောအကုန်လုံးမင်းသိတယ်လားလို့ဆိုဒါလည်းမသိပါဘူးဗျာတဲ့အဲ့ဒီလိုမသိပဲနဲ့ဘာဖြစ်လို့ရသော်ဗျာလို့ပုဂ္ဂိုလ်မျိုးဟာအရင်ကလည်းမရှိခဲ့ဘူး။နောင်လည်းရှိပါမဟုတ်ဘူး။ခုလည်းမရှိဘူးလို့ဘာဖြစ်လို့ဒီစကားကိုပြောရလဲ။အလွန်အကျွံပြောရတယ်လေ။ရသော်ဗျာထောက်ပြတာနော်။ထောက်ပြတာလေ။ရှင်းစေချင်လို့ထောက်ပြတာ။ရှင်သာရိပုတ္တရာပြောတဲ့စကားကမှားမဟုတ်ဘူး။မှန်ပါဗျာ။နော်သူပြောတဲ့စကားကခိုင်မာရမယ်ရသော်ဗျာကအဲ့ဒါကြောင့်သူဘယ်လိုဖြေမလဲဆိုတော့ထောက်ပြဖို့အတွက်ရသော်ဗျာဒီမင်းကုန်းကြီးထုတ်တာထုတ်တဲ့ဖြေတယ်အရှင်ဗျာတဲ့တပည့်တော်ကလောကမှာပွင့်သွားတဲ့အတိတ်ကဘုရားတွေနောင်ပွင့်မဲ့ဘုရားတွေအခုတသရှိထင်ရှားရှင်တော်ဘုရားကစပြီးတော့စိတ်တွေကိုတပည့်တော်စိတ်နဲ့သိနိုင်စွမ်းမရှိပါဘူးလေအကုန်လုံးသိပြီးပြောတာမဟုတ်ပါဘူးလေသာဘိမဲ့လို့တပည့်တော်မှာအနုမာနဉာဏ်ရှိပါလေအနုမာနဆိုတာအကုန်သွားကြည့်ကြရင်မလို့တဲ့ဟာကိုပြောတာဓမ္မတော်ရအနုမာနဆိုတာဥပမာတစ်ခုပြောပြ။အိုးအဝေးခံလန်းလန်းကနေပြီးတော့မိခိုးတွေတက်လာတာမြင်လို့ရှိမိတော့မမြင်ဘူးမိခိုးတွေမြင်တယ်မြင်တဲ့အခါကျတော့လူတွေကမပြောဘူးလားဟိုမှာမိတောင်နေတယ်လို့ပြောလို့မရဘူးလားပါပါသူပြောတာမှားလားလားမှန်တယ်မှန်ပါဗျာမှန်တယ်မှန်ပါဒါကိုအနုမာနလို့ခေါ်တာသူကမီးမမြင်ဘူးတဝက်မီးကဖြစ်ပေါ်လာတဲ့မီးခိုးကိုမြင်တယ်မှန်ပါဗျာမီးခိုးကြည့်ပြီးတော့မီးလောင်နေလို့သူပြောတာမှန်တယ်မှန်ပါပါအခုလဲရှင်သာရိပုတ္တရာသူကိုယ်တိုင်တိုက်ရိုက်မသိပေမဲ့လို့သူမှတ်စားနိုင်တဲ့အသိဉာဏ်ရှိတယ်လို့ဒီလိုဆိုတာတော့မှန်ပါဗျာအဲ့တော့အနုမာနနဲ့ပြောလို့လည်းရတာအိုးအပိုင်းမှာရေတွေတိုးနေတယ်မြစ်တွေရေတိုးလာပြီးတော့ရေတွေကြီးလာတယ်ဆိုလို့ရှိရင်အညာမှာမိုးတွေကောင်းနေတယ်သွားကြည့်ကြမလို့မှန်ပါဗျာအညာမှာမိုးကောင်းနေတယ်ဆိုတာသိရပေါ့ဒီလိုဆိုတော့ပေါ့နော်လောကလူတွေခုဘဝမှာရှိနေအသက်ရှိတယ်ကျန်းမာတယ်ဆိုတဲ့လူတွေကျတော့လူတွေကဘာပြောသီလကောင်းလိုက်တာ
်သီလကောင်းတဲ့ဆိုအခုဘဝသီလကောင်းတာမဟုတ်ဘူးအတိတ်ဘဝသီလကောင်းခဲ့တာပြောမှန်ပါဗျာအတိတ်ဘဝကဒီတက်သူသိရမသိပေမဲ့လို့သူအခုဖြစ်ပေါ်နေတဲ့အနေအထားကိုကြည့်ပြီးသီလကောင်းလိုက်တာလို့ဒီလိုပြောလို့ရတယ်ပေါ့မှန်ပါဗျာအဲ့ဒါမျိုးကိုအနုမနာလို့ခေါ်တယ်အဲရှင်သာရိပုတ္တရာကဖြေတယ်ရှင်မြားတဲ့တပည့်တော်တိုက်ရိုက်သိတဲ့အသိဉာဏ်တော့မရှိပါဘူးလေဒါပေမဲ့လို့တပည့်တော်အဖြစ်မှန်ကိုကြည့်ပြီးတော့မှန်စားသိတဲ့အသိဉာဏ်နဲ့တပည့်တော်ပြောတာကတော့သူ့ရဲ့အနုမနာဉာဏ်လေးတစ်ခုပြောပြဘယ်လိုပြောတော့ဆိုလဲတိုင်းပြည်တစ်ပြည်မှာမြို့စုံနေဇတ်တွေမှာနေချားဒေသတွေမှာကင်းချထားတဲ့ခန္ဓာမျိုးလေးတွေပါရှိတတ်တယ်ပေါ့နော်တခြားနိုင်ငံတွေကကျူးကျော်ပြီးတော့မလာနိုင်အောင်လို့နေဇတ်မှာကင်းမျိုးတွေရှိတယ်ကင်းဆောင်တဲ့မျိုးအဲ့ဒီကင်းဆောင်တဲ့မျိုးကြတော့တကားပေါက်တွေအများကြီးမဖောက်ဘူးမျိုးဝင်ပေါက်ကတော့ခဲရှိတယ်မှန်ပါဘူးတတိုင်းကလည်းပဲအခိုင်မှာလောက်ထားတယ်တတိုင်းခြေတွေလည်းခိုင်ခိုင်မှာမှာလောက်ထားတယ်ရန်သူတွေချစ်မကတ်နိုင်အောင်အဲ့လိုလောက်ထားအဲ့ဒီမှာမျိုးဝင်ပေါက်ကတော့ခဲရှိတော်ရဲရှိပြီးတော့အဲ့ဒီမျိုးကိုရုံရုံအောင်ဆောင်းဆောင်တဲ့တကားဆောင်ကနေမျိုးကိုလက်ပတ်ပြီးတော့သူကြည့်တယ်ဒိုင်းနေချင်းနေကုန်လိုက်စစ်လိုက်စစ်တဲ့အခါဘယ်နေရာမှာအပေါက်မရှိဘူးဒီသူတို့ဖောက်လာတဲ့မျိုးဝင်တကားပေါက်ကြီးတစ်ခုကိုရှိတယ်ဂျန်တဲ့နေရာဘယ်နေရာမှာကြောင်ကလေးတစ်ကောင်ဝင်လောက်တဲ့အပေါက်ကောင်မရှိဘူးဆိုတော့သူဘယ်လိုဆုံးဖြတ်နိုင်လို့လဲအေးဒီမျိုးတွေဝင်တဲ့လူကဒီတကားပေါက်ကောင်ဝင်တာရှိတယ်ထွက်လာတဲ့ဒီတကားပေါက်ကပဲပြောလို့မရဘူးဟုတ်ပါဘူးအဲ့ဒါကိုလူပန္နလို့ခေါ်တယ်မှန်ပါအေးဒီဘောက်ထဲရှိတာဆိုဒီဘောက်ထဲကဝင်ဒီဘောက်ထဲကထွက်တယ်လို့ဒီလိုသိရတယ်လို့ပဲတဲ့တဏှယဝုကံကြီးလွတ်သွားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာနိဗ္ဗာန်တရား၅ပါးကိုဖယ်ရှားခြင်းနိဗ္ဗာန်ဆိုတာဖရားတွေဟာဘယ်ဖရားပဲဖြစ်ဖြစ်အဋ္ဌဉာဏ်ရဖို့ရတဲ့နိဗ္ဗာန်ဆိုတဲ့အစုတ်ပိတ်တွေကိုဖယ်နိုင်ရခုနကကောင်းကင်ကကျယ်ရီလာတွေမြင်ဖို့အတွက်တိမ်တိုက်တွေဖယ်နိုင်ရမှန်ပါဗျာဒုရီရဲ့စိတ်ထဲမှာတိမ်တိုက်လို့ဖြစ်နေတာတွေကဘာတွေရောဆိုလူချင်းတဲ့လောဘတွေပုံပြီးတဲ့ဒေါသတွေဆုတ်တင်နေတဲ့စိတ်ဓာတ်တွေနော်လွင့်ပြန်နေတဲ့ဒီဥဒ္ဒေဆာပုဂ္ဂိုလ်ဆာဆိုတဲ့လွင့်ပြန်နေတဲ့စိတ်တွေစိတ်ပူနေတဲ့စိတ်တွေတဏှာဝင်နေတဲ့စိတ်တွေအဲ့ဒါတွေကတိမ်တိုက်တွေလို့ပဲအလင်းရောင်မမြန်းတော့အောင်ဖုံးကွယ်နေတဲ့အတိုင်းတိမ်တိုက်တွေအဲ့ဒါတွေကိုရှင်းနိုင်ရမယ်မမတရားဥတရားမြတ်ရားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကာမဂုဏ်အာယုန်ခံစားခြင်းတဲ့ကာမပြောခြင်းနဲ့ပါခြင်းနဲ့မျက်စိကလှလာကြည့်ခြင်းနဲ့နားကကောင်းတဲ့အသံနားထောင်ခြင်းနဲ့တစ်ချင်းသားထောင်ခြင်းနဲ့ပေါ့နှာခေါင်းကမှုကြိုင်တာနားရှုခြင်းနဲ့လျှာကကောင်းတာကိုရတာကိုခံစားခြင်းနဲ့ခန္ဓာကိုယ်ကအထီးတွေ့ကြိုက်အဲ့ဒီလိုခံစားခြင်းပြောခြင်းပါခြင်းတွေနဲ့ဒီစိတ်ကလွန်ပိုးနေလို့ရှိရင်အသိဉာဏ်ကတော့မဖြစ်မမဟောတခါတခါကျတော့ဒုရီရဲ့စိတ်တက်မှာအလိုမကျဖြစ်ရှိနေအိမ်မှာတော့လည်းကိုယ်မိသားစုတွေမှာတယောက်နဲ့တယောက်ပြောဆိုနေတယ်တယောက်တယောက်မတည့်လို့မုန်းပြီးဟိုစကားများထားကြတယ်ဆိုရင်စိတ်မကြည်ဘူးပေါ့လားမှန်ပါဘူးစကားများထားပြီးဆိုလို့ရှိရင်တခါကြီးနှုတ်ခမ်းကြီးစူးပြီးတော့နော်အသိဉာဏ်တွေကဖြစ်လာနိုင်ဘူးလေအဲ့ဒီချက်မမကအဲ့ဒီချိန်မှာတရားနာပဲဆိုရင်စိတ်လည်းမရှိဘူးဘုရားပန်းလည်းပဲဆိုရင်စိတ်လည်းမရှိဘူးကုသကောင်းမှုစိတ်တွေကိုယ်အောင်ပေါ့မမဗျာ။အော်လူလောကမှာအဲ့ဒီလိုဗျာပါဒဆိုတာလွန်မှုလာလို့ရှိရင်လည်းစိတ်ထဲမှာအလိုမကျဒေါသတွေဖြစ်နေလို့ရှိရင်လည်းအသိဉာဏ်ဆိုတာဘယ်လိုမှဖြစ်တာမဟုတ်ဘူး။မမဗျာ။ဌိနမိတ်တာအချင်းနဲ့ထိုင်ပိုင်းနဲ့ဆိုတာတွေလာရင်လည်းဘယ်တော့မှအသိဉာဏ်မဖြစ်ဘူး။ဩဒိသစိတ်တွေကစုစည်းလို့မရအောင်လွင့်ပြန်နေတယ်နောင်တရီပူပန်နေတဲ့စိတ်တွေညစ်နေတဲ့ဘယ်တော့မှအတိညာဉ်ဆံလာဘူးမှန်ပါဗျာတရားတွေဝင်နေတယ်ဘယ်တော့မှအတိညာဉ်မလာအဲ့ဒါတွေကိုနိဝရဏလို့ခေါ်တယ်နိဝရဏဆိုတာအစုပ်ပိတ်ဘာတဲ့ဥပမာလို့ရောဆိုရင်ရေမြောင်းပိတ်နေတယ်ဆိုရင်အဲ့ဒီရေမြောင်းရေမစည်းတော့မှန်ပါရေမြောင်းနေစုပ်ပိတ်နေတဲ့အခါရေမြောင်းကရေမစည်းတယ်လို့ပဲစိတ်ထဲမှာအစုပ်ပိတ်နေဖြစ်နေလို့ရှိရင်ကုသိုလ်စိတ်တွေဝင်နိုင်တော့ဘူးလို့ပြောတယ်မှန်ပါဩလောကမှာသိဉာဏ်တွေ့ရသွားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟောဒီအစုတ်ပိတ်တွေကိုရှင်းပြရမယ်ဆိုတာကမှန်ပါဘူးအစုတ်ပိတ်တွေကိုရှင်းတဲ့အခါဘာလို့ရှင်းလို့ဆိုရင်သတုတ္တတိပ္ပာဏိတုသုတ်ပတေထိတာစိတ်တာ
တတိပဋ္ဌာန်အာယုံ၄ပုံမှာ၄ပါးပုံမှာတတိဆိုင်ရတတိပဋ္ဌာန်အာယုံ၄မျိုးဆိုတာအာရုံသိတဲ့အတိုင်းကာယဝေဒနာစိတ်ဓာတ်ကာယဆိုတာကိုယ်ခန္ဓာကိုယ်နော်ရုပ်ခန္ဓာကိုယ်ထွက်လေဝင်လေဆိုတာလည်းကာယပဲနော်မျက်စိတို့နားတို့နှာခေါင်းတို့လျှာတို့ကိုယ်ခန္ဓာကိုယ်မှာရှိတာဒီအကုန်လုံးကာယကိုဆိုတယ်သွားရလာတာတို့ပြဆက်ကာယလို့ခေါ်တယ်အဲ့ဒီကာယပေါ်မှာအာယုံဆိုင်ပြီးတတိထားပြီးလေ့ကျင့်နေတာတခုကာယလူပတနာလို့ခေါ်တယ်ဒါသတိပ္ပဏတခုမှန်ပါဗျာဝေဒနာဆိုတာအေးကောင်းတာခံစားရဲမကောင်းတာခံစားရဲစိတ်ထဲမှာဖြစ်ပေါ်လာတာပျော်တာပြင်းတာလို့စိတ်ညစ်တာလို့စိတ်ပျော်တာလို့ဆိုရဲစိတ်ရဲ့ခံစားမှုတွေကိုဝေဒနာလို့ခေါ်တယ်အဲ့ဒီဝေဒနာတွေကိုရှုမြင်သုံးသပ်တာဝေဒနာလူပတနာမှန်ပါအဲ့ဒီခါတည်းရန်ကြတော့ကိုယ်စိတ်ကိုပြန်ကြည့်တယ်အားစိတ်လေးဟာလောဘတွေဖြစ်နေသလားဒေါသတွေလည်းဖြစ်တတ်သလားဟောအများရန်လောဘဖြစ်တတ်သလားဒေါသတွေဖြစ်တတ်သလားလောဘလောဘဒေါသတွေဖြစ်နေတတ်သလားဆိုတာကိုယ်စိတ်လေးကိုအများရန်စိတ်နဲ့သုံးသပ်ကြည့်ပြီးစိတ်ခံပြီးပတ်သက်တာအဲဒီကနေပြီးတော့ကျန်တဲ့ဓမ္မတွေကိုစိတ်နဲ့သုံးသပ်တာဆိုတော့ဓမ္မလေးပတ်သက်တာဩတတိပ္ပံတရား၄ပါးတတိပ္ပံတရား၄ပါးပေါ်မှာတတိကို၄ချက်ပွားများအထောက်အပံ့ဉာဏ်ဖြစ်ဖို့ဆိုအဲ့လိုလေးချက်ပွားများလိုက်ပြီးတဲ့နောက်မှာအသိဉာဏ်တွေတိုးတက်လာအောင်အားလုံးအောင်ဆိုဘုဆင်ခဏပါပွားတယ်ဘုဆင်ခဏပါဆိုတာဟာဘာတွေလဲတတိတံဘုဆင်ကတတိကိုလေးချက်ယူတယ်ခဏတတိလေးချက်ယူတယ်မဘယ်လိုလေးချက်ညာလို့ဆိုရင်ကဆက်ရကြည့်တယ်လူတိုင်းလူတိုင်းဟာ14နာရီတောင်းတာတက်ရှုံနေတာနေတိုင်းသိကြတယ်တတိကိုလူကကိုထိုင်းနေတာလဲထိုင်းနေလို့မသိဘူးလေစိတ်ကတခြားလူကဖြစ်နေတာတခြားအိတ်နေရင်လဲအိတ်တယ်လို့မသိဘူးစိတ်ကတောင်းတွေးမြောက်တွေတွေးမှာပဲထိုင်းရင်လဲတောင်းတွေးမြောက်တွေတွေးနေမှာနှာခေါင်းကလေရှူးနေတာလဲပြန်ပြီးတော့ငါနှာခေါင်းကလေတွေထွက်နေပါလားဆိုတော့ဘူးမမစင်ဘူးအဲ့တော့ဒါနဲ့ဥပမာကျူလို့ဆိုအိမ်တကားဖွင့်ပြီးရှောက်လဲနေတာနဲ့တူတယ်ပေါ့မှန်ပါဘုခန္ဓာကိုယ်ထဲမှာတတိလုံးအောင်ရှိကိုယ်စိတ်ကကိုယ်ခန္ဓာကိုယ်မှာမရှိဘူးတခြားရောက်တယ်။ဟောတရားနာနေတဲ့အချိန်တောင်အိမ်ရောက်တယ်လူရောက်ချင်ရောက်တယ်ပြောလို့ရမှန်ပါဘူး။အဲ့ဒါလို့တတိနဲ့လူနဲ့ဟာမတွဲမိပဲနဲ့ဖြစ်နေတာ။အဲ့ဒါကိုတွဲအောင်ကြိုးစားပြီးတော့လုပ်တာတတိတံဖို့ဆက်။မှန်ပါဘူး။တွဲထားမှသူကသိတာ။သေးသေးချာချာတတိဆိုင်မှာအမှန်တရားဆိုတာသိတယ်။အဲ့လိုတတိရှိပြီးတော့ဘာလို့အောင်ဓမ္မဝိစီယအလေးနဲ့ထားပြီးတော့ဆင်ញင်ရမယ်လေ့လာရမယ်ကြည့်ရှုပါဆင်ញင်သုံးသပ်ပြီးတော့ကြည့်ရှုပြီးဖြည့်ဖြုံးထုတ်နိုင်မှသိအဲ့လိုထုတ်ဖို့အတွက်ဘာလို့အောင်ဝိရိယကြိုးစားရအဲ့လိုကြိုးစားတဲ့အခါအဖြစ်တွေ့လာပြီးဆိုရင်ပီတိစိတ်နှက်ဆရာတွေဖြစ်လာတယ်ဟောအဲ့လိုကြိုးစားရစိတ်နှက်ဆရာတွေဖြစ်လာတော့ဘာဖြစ်လို့ခန္ဓာကိုယ်မှာစိတ်စိတ်နှက်မှုကိုအကြောင်းပြုပြီးတော့စိတ်နှလုံးနဲ့အေးချမ်းနေအေးချမ်းမှုတွေဖြစ်လာတယ်။စိတ်အေးချမ်းမှုကိုအေးချမ်းမှုကိုကြောင်းပြုပြီးစိတ်လေးကတည်ငြိမ်လာတယ်။တည်ငြိမ်လာပြီးအားလုံးတည်ငြိမ်တဲ့အလုံးလုံးပေါ်နိုင်တယ်။ပတ္တတိတမာရိဥပေက္ခာဆိုဘုဆင်ခေါ်တာ။အဲ့ဒီခုနှစ်ပါးလုံးအလုံးတည်ငြိမ်တဲ့လုပ်ပြီးဆိုရင်ချူချားတဲ့အဉ္စတကုရ။ဖျားဖြစ်တယ်ဆိုတာအဲ့ဒီခြင်းစဉ်နဲ့သွားတာ။ရဟန္တာဖြစ်တယ်ဆိုတာလည်းအဲ့ဒီခြင်းစဉ်နဲ့ပဲသွားတယ်။သောတာပန်ဖြစ်ခြင်းနဲ့အဲ့ဒီခြင်းစဉ်ပဲ။ရှင်သာရိပုတ္တရာရှင်ဗျာတဲ့ဒီခန္ဓာမျိုးလေးဟာတရားတော်တွေဆွတ်ထားတယ်လို့ပဲတဏှာဟောကလွတ်ဖို့သွားတဲ့လမ်းဟာဒီတလမ်းလေးပဲရှိပါတယ်မှန်ပါဘူးဒီဝန္ဒရားလေးကိုဖယ်ရှားမယ်ဖယ်ရှားတဲ့အခါမှာတတိအာယုလေးဘောပေါ်မှာတတိထားပြီးတော့ကိုယ့်ရဲ့ခန္ဓာမိမိတဏ္ဍာရဲ့မိမိတဏ္ဍာမှာရှိတဲ့တရားတွေကိုတိုးမြင့်ပြီးအသိဉာဏ်ရအောင်လုပ်တာဟာဒီဖယားဖြစ်ဖို့လို့ပစ္စေကံဟောတာဖြစ်ဖို့လို့ရဟန္တာဖြစ်ဖို့တဏှာဥကလုံးဖို့ဆိုဒီလမ်းကြောင်းကြီးတစ်ခုတည်းကလည်းသွားနေတာဒါကြောင့်မို့လို့တပည့်တော်ကအရှင်ဘုရားတဲ့တာတဲ့ပုဂ္ဂိုလ်လည်းမရှိဘူးဟုတ်တယ်လေအရှင်ဘုရားလိုပဲဖြစ်မှာပဲနော်ဒီလိုဆိုလိုတာပေါ့မှန်ပါပါအရှင်ဘုရားတဲ့တာတဲ့ပုဂ္ဂိုလ်လည်းလောကမှာမပေါ်ခဲ့ဘူးအရှင်ဘုရားတဲ့တာတဲ့ပုဂ္ဂိုလ်လည်းတော့ပေါ်မှာမဟုတ်ဘူးအခုလည်းပဲမရှိဘူးဆိုတော့ကဲသူပြောတာမှမှန်ဘူးလားမှန်ပါပါအလုံးကဒီလမ်းကြောင်းကသွားတာဆိုတော့ဘယ်သူဘယ်သူတာတယ်လို့ပြောလို့ရမရဘူးအားလုံးကဒီလမ်းကြောင်းမှာညီမဲသွားတာလို့ဒါကြောင့်မို့လို့တပည့်တော်ဒီစကားပြောတာပါလို့ဖြည့်ရှင်းလိုက်တဲ့အခါမြတ်စွာဘုရားကတာရုခေါ်တယ်တာရုခေါ်ပြီးဒီတရားကိုမပြတ်ဟောပေးပါနဲ့ဓမ္မသာနဲ့
ဗုဒ္ဓဆိုတဲ့အပေါ်မှာလူတွေတန်တရားဖြစ်နေတဲ့ပုဂ္ဂိုလ်တွေတန်တရားကျင့်တော်နေတယ်အမှန်နဲ့အတိတ်ကြံဆိုတာရတာအလကားသားနေရလာတာမဟုတ်ဘူးလူတိုင်းလူတိုင်းကတို့တွေလည်းဒီချက်တွေကိုချက်မယ်ဆိုရင်ကိုယ်အစဉ်တန်းလိုက်ကိုယ်အတိတ်ကြံနေရကြမှာပဲလို့ဒီလိုမှတ်ယူကြရတယ်နော်အဲ့ဒါကြောင့်တရားချက်ကိုလူစဉ်ပြိတ္တပေါင်းလို့ယဗုဒ္ဓအပေါ်စင်္သာရိပုတ္တရာဤယုံကြည်မှုဟာအတိတ်ကြံနဲ့ပတ်သက်တဲ့ယုံကြည်မှုဖြစ်သည့်ပြန်သာဘုရားတို့တွင်လည်းဘုရားကိုယုံကြည်တဲ့အခါမှန်ကန်တဲ့အတိညာနဲ့ယုံကြည်ဖို့လိုအပ်တယ်။မာရွဲ့နဲ့အတိညာနဲ့ယုံမာရွဲ့နဲ့အဒီတထာနဲ့ယုံကြည်မယ်ဆိုရင် blind faith ဆိုတဲ့အတိုင်းမျက်ကန်းယုံကြည်မှုမျိုးဖြစ်သွားတတ်တယ်ပေါ့။မှန်ပါဘူး။အေးအဲ့ဒါမျိုးမဖြစ်အောင်တရားကိုကိုယ်ဝယ်စိတ်ကတည်းဆိုတဲ့နေရာမှာမှန်ကန်တဲ့ယုံကြည်ချက်တွေနဲ့ကိုယ်ဝယ်စိတ်ကပြီးမှန်ကန်တဲ့အတိတရားတွေရရှိအောင်ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ရပါစေကုန်သတည်း။